Jesus ro shin eka maha pandita mogou sia ro phaya ho cha ro mu do tissa 4 ba tia ro ne vipassana longan sin pyan pwa yi atwe 2002 khu ne ma sa ywe america naingan california pi ne fremont myo shi therawara kappiya karaka phwe di itia mya ko atan pu mu kaung mon pyin sin pi mp3 tho pyaung ywe dhamma dana pyu ba di Jesus Roshim, Ega Mahapanita, Mogo Siaro Piaji, Amara Puramyu, Mingala Yeta Dama Yungji Bodwe, Naset Tungye Tala, Chauce Unenai, Hocha Sumaro Muato, Mega Bjamasariya Achenhe, Lumai Lam Chachaya, Tearo. Vaisa Bhishya Tinkhara, Tinkhara Bhishya Vinyana, Vinyana Yakubhualu Mappa. Vaisa Tinkhara Ka Tibhualu Mappa. Dabhin Alamkara Mare, Vaisa Tinkhara Ka Phin, Vaisa Sura Madhimu, Tinkhara Sura Tibhyamhu. Eri Madhimu Ka Ochobhi Tibhyam Laita Naya. Mati mudiya ga ochuk. Ochuk do leo khanga kudu agu do naku ga jubyan lai. Jubyan lai lo garamari asa vinyan sura bola ve. Vajya. Dabhyan di vinyan lai ha. Lumai male vajra denkhara jau vinyan pshita ve sura matha ve. Rami Mongol ấy yêu là vinyin ngã sa và về lúc mà lịch sử vinyin sura đi cả rồi xin cả rồi mà rồi sa mu vinyin khó nữa là thân anh ngã ba bỏ ra của sura vinyin sura đi vinyin đi cùng rồi lúc mà chấp vấn đấy cứ đi ăn ngã này là thân anh ngã ba sa bỏ ra giờ cứ bỏ Rami Mongol này sa bỏ ra mà lịch sử còn gì đây bên là bắt đầu ai sa vậy là tình khai ra cái biểu hiện đó sẽ được đi vào âm vong âm này sa với khả năng áp bỏ ra để lúc mà thấy ta cứ đi ăn anh ấy bảo cô ấy hà lại đi nước ngoài sa rồi đi với nhau bỏ ra về hôm nay anh em ở đây xem mà người là Hindu Jain sa sĩ đi đâu âm vong âm bồng bồng người là đâu rồi vậy là biết gì à tình khai ra biết gì à với nhà nam về là mà chú à ทุจริตดาเพียงดีกว่ามาลาจะรากะเพียงเดกะระมะฤดีเลยตัยวิสาติงคาระจอกไม่สารฤดีละลาระวะตมะฤดีเลยลาจะระวะตมะฤดีปกโกผิดแต่ปกโกแลดิวิญญ์แมไม่สารฤดีปกผิดแต่ปกโกวะวิญญ์ลาบงมาละทุจริตเอ้อจังเดกะระมะรู้พระยาทิกรุณาจีก็ลุไม้เนี่ยลุเลยมาลาบงมาดูๆว่าเว้ยกว่า Lumai này lưu lệnh mà má. Lá bó má dù lưu về quá. Tóa là khai yi mà dù vũ quá. Tóa là khai yi chả rõ. Lá bó má rõ. Lá bó má dù chả bà rè. Tóa là khai yi mà dù vũ. Sura mani gà rè. Sien lên tiêu kè bà rè. Đã chào. Chí sá lạ gà rà má rõ. Prí sá tâm bà asa nà khu mà rà dù lưu về. Di bo ayam deh agu ni le biasa deh, karena ngapa mago? Aduh ruba bel, gajor gajet tu, di deh macam, sudah ya lah. Tengah macam sudah di bo hari macam biasa bawang tu, di baca ten number, ne number, cari cari macam di deh deh, oh, wajah tengkar aji be, macam mana? Kami rasa. Wenyan bi daripada Maria sahaja Bali juga. Wenyan bi ini nang naik lama ke? Naik lama bi dalam mana sudah segudora kena juga kaya mana ko? Dalam mana bisia fata sura? Fata bisia? Wena sura daripada Maria Malaysia ko? Wena sura? Wena tumyula? Tukar juga ubah kau ya? Kami rasa ni juga. Lulang ma mala dukha dukha tumyula ma ba alaya di jain bo ya. Tapi yang besok buang buang ma le
ဒါကရမတို့ဝိညာဉ်ဉာဏ်ရုပ်သာလနာဖတ်တာဝေဒနာဆိုပြီးအတူတူပဲနေကြသေးတာဒါဆိုဘာမို့မှာရောအတိတ်ကလားအတိတ်ကကြောင်းမှာရောပြုစုပန်ကငါ့ကူမှာရောအတူတူပဲလို့ဆိုတော့ဘာမှသူပါလိမ့်မလဲလို့မေးတော့ဒီဘက်ကဟာကလူမိုက်ဖြစ်သွားပါတော့ဒီဘက်ကလူလိမ်မပရိသတ်သမုပ္ပါသွားပါတော့အဲ့တော့ဒီ အားလုံးကိုတရားနာလာကြတယ်ဒကာဓမ္မတွေပရိစ္ဆာသမုပ္ပါဒ်လို့ဆိုသဖြင့်ဩော်ဒါပရိစ္ဆာသမုပ္ပါဒ်ပါလားဒုက္ခနာကတရားပါလားလို့မခွဲခြားလိုက်ပါနဲ့ဓာတိခန္ဓာပြောနေတယ်လို့ပဲမှတ်လိုက်ပါခန္ဓာကတရားပရိစ္ဆာသမုပ္ပါဒ်ကတရားလို့ဒကာဓမ္မတွေကမှတ်လိုက်ပါနဲ့ခိုင်းတာဖြင့်ဒီဘက်ကအခုတက်နံပါတ်ပြထားတယ် ရှင်းရင်းကဟာကလူမိုက်မှာတော့ဘာဖြစ်သရုံးဆိုတော့ဝေဒနာသစ္စာတဏှာဥပါဒံကံလာတယ်သဘောကျတဏှာဥပါဒံကံလာတော့လူမိုက်မှာနောက်ဘဝဇာတိမလာဘူးကောင်းပြီဒါဖြင့်ဒကာဓမ္မတွေလူမိုက်မှာအနာဂတ်ခေါ်တာအနာဂတ်ပဲအနာဂတ်ဖြစ်ဖို့ပြည့်စုံပံပွားကလောက်ထားတဲ့အကြောင်းသုံးကြောင်းပေါ်တယ်လူမိုက်မှာတော့အနာဂတ်အကြောင်း တဘောကြလူမိုက်မှာတော့ဘာပေါ်ပါလဲနာဂအကြောင်း၃ကြောင်းပေါ်တယ်လို့မှတ်လိုက်ချင်ဘူးလူလိမ်မှာကြတော့ကိုယ်တည်းဒီနာဂအကြောင်း၃ကြောင်းချုပ်တယ်လို့ဒကာဓမ္မတွေကမှတ်လိုက်ကြဘူးဘယ်နဲ့ကြောင့်မှတ်ရပါလဲမသိဘူးဆိုတော့ဒီဝေဒနာ၃ပါးကိုလည်းသူဖြစ်ဖြစ်ရှုဝေဒနာရှိခိုင်းရှိတယ်ဒီဖာသာရဲ ရှုနိုင်တာပဲဆိုတာသဘောကျအဲသတ်လာရဏကသူရှုနိုင်တာပဲမဆုံနိုင်ဘူးလားအဲနာယုတ်တွေကရောရှုနိုင်တာကြီးပဲဆိုတာသူမှတ်ထားလိုက်တာပဲဩသူကတော့ဖြင့်အနာကအကြောင်း၃ခုပြတ်သဘောကျမိခင်၅ပါးဝင်တဲ့အတွက်ဘာဖြစ်သွားလဲအနာကအကြောင်း၃ခုပြတ်တယ်လို့ဩလူမိုက်နဲ့လူလိမ်မှာယနေ့ဆရာဘုန်းကြီးကမနေ့ကပြောပုံလဲ သမီးဘယ်မှန်တာပဲဒီနေ့ဟာလဲမှန်တာပဲလို့ပဲတကယ်ကျော်တကယ်တက်ကိုဆုံးဖြတ်ချက်ချလူမိုက်မှာအနာကအကြောင်း၃ခုပေါ်တယ်တဏှာဥပါဒံကံပေါ်တယ်သဘောကျလူလိမ်မှာအနာကအကြောင်း၃ခုချုပ်တယ်ဘ누구ပေါ်တော့ဆိုတော့ဇမစရိယမက္ကအကျင့်ပေါ်လာတယ်ဝေဒနာနောက်ကနေပြီးကလာဇမစရိယမက္ကအကျင့်ပေါ်လာတယ် သဘောကျဒါဖြင့်ဒကာဓမ္မတို့လူလင်မာနဲ့လူမိုက်ဒီခန္ဓာဖြစ်တာချင်းပြစ္ဆုတ်ပံဘဝမှာလဲတူတာပဲအတိတ်အကြောင်းတွေမှာလဲတူကြတာပဲဆိုတော့ဘယ်မှာသွားထူးတယ်ဆိုတာယနေ့ပေါ်သွားတယ်ပြစ္ဆုတ်ပံဘဝမှာပဲလူမိုက်မှာအနာဂတ်ဖြစ်ဖို့အကြောင်းသုံးခုပေါ်လာတယ်ဝေဒနာနောက်ကတဏှာဥပါဒံကံပေါ်တယ်သဘောကျ လူလိမ်မာမှာတော့ဇီဝရဏသုံးခုနောက်ကနေမက်ဆိုတဲ့ဥပါဒနာမက်တို့လောကုတ္တရာမက်တို့ပေါ်လာတယ်ပေါ်လာသောကြောင့်အနာကအကြောင်းသုံးခုချုပ်အနာကအကြောင်းသုံးခုချုပ်တဲ့တွေ့အကျိုးဖြစ်တဲ့ဇာတိသရမရဏတွေရောအကျိုးဖြစ်တဲ့ဇာတိသရမရဏတွေလည်းချုပ်တယ်ဆိုတော့ဩလူလိမ်မာနဲ့လူမိုက်တွေကားလို့ဆိုရင်ဒကာဓမ္မတို့အနာကအကြောင်းပေါ်တာနဲ့အနာကအကြောင်းချုပ်တာကွာတကူ ဒီလိုထုမှတ်လိုက်ပါဦးဘယ်လူလိမ်မာလူမိုက်မှာတော့ဘာပေါ်ပါလိမ့်နာဂအကြောင်းသုံးခုပေါ်တော့အနာဂအကျိုးဇာတိသရမရဏဘယ်နဲ့နေလဲလာရမှာပဲဒကာကျော်မလာပါနဲ့ဆိုလို့လူလိမ်မာမှာတော့ဖြင့်ဒကာဓမ္မတို့အနာဂအကြောင်းသုံးခုပေါ်သေးရဲ့မပေါ်သောကြောင့်အနာဂအကျိုးဆိုတဲ့ဇာတိသရမရဏလာသေးရဲ့ အင်းသူ့မှာဘယ်လိုလာလို့ပါလဲမလဲဆိုတော့ဒါလေးပေါ်မက္ကပြမစရိယာကျင့်ပေါ်ဝိပဿနာအလုပ်ပေါ်လာတယ်ရှင်းပါဗလားပါပေါ်လာပါမက္ကပြမစရိယာကျင့်ဆိုတာလေးပေါ်လာတော့ဩော်ဒါဖြင့်လူမိုက်ကနောက်ပရိသေတွေရတယ်ကိုဒီပရိသေတွေဇာတိကရမရဏမရဘူးလားလူလိမ်မာကတော့ဇာတိကရမရဏတွေချုပ်သဘောကျလူမိုက်ကအနာဂတ်အကြောင်း၃ခုပေါ်သောကြောင့်
အကျိုးဖြစ်တဲ့ဇာတိဇရာမရဏတွေပေါ်တယ်လူတွေမှာကမက္ခဗျမစရိယာကျင့်ကျင့်တော့ကြောင့်အနာကအကြောင်းတွေချုပ်ချုပ်တော့ကြောင့်ဇာတိဇရာမရဏတို့ချုပ်ရနိဗ္ဗာန်ပေါ်တယ်မထူးခြားဘူးလားဒါဖြင့်ဒကာဓမ္မတို့လူမာနဲ့လူမိုက်တွေကလည်းဆင်လာပုံမှာတွေ့တယ်ပြစ္ဆုတ်ပံမှာအစိတ်ပိုင်းထူတယ်တူပါဘူးအနာဂတ်ကြောင်းပေါ်မှုမပေါ်မှုရှာတော့ထူးခြားတယ်မထူးခြားဘူးလားအဲ့ဒါထူးခြားတာထောက်လိုက်တော့ဩငါတို့ဒီဘယ်လိုလုံးမှသာလဲသံဃာစကန်းတတ်မယ်ဆိုတဲ့ဥစ္စာဒကာဓမ္မတို့စဉ်းစားမိကြပါဘူးစဉ်းစားမိကြပါဘူးဘယ်လိုလုံးမှသံဃာစကန်းတတ်မယ်ဆိုတာမပေါ်သေးဘူးပါကျင့်မှာပါမကဗျမစရိယာကျင့်ကျင့်မှဒကာကျော်ဒကာသစ်ဒကာအောင်တို့နေရာကြမယ်ကျင့်လိုက်တော့ဘယ်သူချုပ်သွားအနာဂတ်အကြောင်းသုံးခုချုပ်သွားတော့အနာဂတ်အကျိုးဖြစ်တဲ့ဇာတိဇရာမရဏဆိုတာတွေလာသေးဒါဖြင့်ဒီဘဝကစပြီးဒီကာလဘယ်ဇာတိမှမလာတော့ကြောင်း30ဘုံဇာတိအပယ်လေးပါးဇာတိအကုန်ဇာတိဟူ၍ချုပ်ဒါလူတိုင်းမှာမှာလူမိုက်မှာတော့အနာဂတ်အကြောင်းသုံးခုလာပြီးဒီကလာနေတဲ့အတွဲဗြဟ္မစရိယာကျင့်ကိုမကျင့်တဲ့အတွဲအပေဇာတိနဲ့ကွာဇာတိမျိုးစုံဇရာမျိုးစုံမရဏမျိုးစုံဒုက္ခမျိုးစုံဒုက္ခမျိုးစုံအကုန်လာတယ်မထူးခြားဘူးလားဩဒါဖြင့်တရားဓမ္မတို့တို့ဒီကလို့ဆိုရင်အခုဆရာဘုန်းကြီးကလူမိုက်ခန္ဓာဖြစ်ခြင်းလူလိမ္မာရေခန္ဓာဖြစ်ခြင်းကိုအတိတ်ကအတူတူပါပဲပြစ္ဆုတ်ပံမှာလည်းအစိတ်ပိုင်းမှာအတူတူပါပဲသုံးခုလည်းထူးတယ်လို့မဆိုရဘူးလားအနာဂတ်အကြောင်းသုံးခုမှာလူမိုက်မှာတော့လာတာပဲလူလိမ္မာမှာကြတော့သုံးခုမလာဘူးတဲ့ထူးထူးခြားခြားမဂ္ဂဗျမစရိယာအကျင့်ဆိုတဲ့မဂ္ဂင်၅ပါးပဲလာတယ်မဂ္ဂင်၅ပါးပဲလာတယ်ဆိုတာသိကြဘူးလားအဲ့တော့မဲ့တွေကားလို့ရှင်ကိလေသာကိုလည်းဖြတ်တယ်ခန္ဓာကိုလည်းဖြတ်တယ်လို့မှတ်လိုက်စမ်းပါဘုရားကိလေသာဖြတ်တယ်ဆိုတာကကနာဥပါဒံကံလာသေးရဲ့ဘုရားကာမမလာတဲ့ခန္ဓာသတိဆိုတာမရဏတွေကလာသေးရဲ့ဘုရားဒါဖြင့်ကိလေသာလည်းဖြတ်ကံလည်းဖြတ်အကျိုးပေးလည်းဖြတ်ဒါဖြင့်နေရာဓမ္မတို့တဏှာဥပါဒံဟာနေရာဓမ္မတို့သိတဲ့အတိုင်းလူတိုင်းမှမမလာဘူးဒါကြောင့်ကိလေသာကိုပြတ်တယ်ကံမလာသေးကြောင့်လူလိမ္မာမှာကမ္မဝရပြတ်ဘေဇာတိသရမရဏမှာမလာသေးကြောင့်လူလိမ္မာမှာဥပါကဝပြတ်ဒါဖြင့်နေရာဓမ္မတို့လူလိမ္မာမှာဝတ်၃ပါးကျွတ်တယ်တပည့်ကြလူမိုက်မှာဝတ်၃ပါးဆက်လူလိမ္မာမှာလူမိုက်မှာဝတ်၃ပါးဆက်တယ်ဆိုတော့ဩဒါဖြင့်တို့တွေကလည်းဆိုလို့ရှိရင်ဖြင့်လိမ္မာနည်းကိုဖြင့်ပိုင်ပိုင်ကြီးရပေါ့သဘောကျလိမ္မာနည်းကိုဖြင့်ပိုင်ပိုင်ကြီးရပေါ့လို့ဆုံးဖြတ်ချက်ချပါဘာရကြပါလိမ့်အဲဒါဒကာဓမ္မတို့ခင်ဗျားတို့ရောင်းဝယ်ဖောက်ကားပြီးကြတယ်စီပေါ့ဇာယနာတွေတောင်းလို့ပုံပြီးနေတာဘုန်းကြီးများအကျိုက်ပါပဲသဘောကျကျမ်းမှချမ်းသာနေတာလည်းအကျိုက်ပါပဲသာကောင်းတော့ကောင်းတယ်အင်းသွားနိုင်လားနိုင်ကြပြီအန္တရာယ်ကင်းပေးရှင်းနေတာလည်းအကျိုက်ပါတို့တော့မျက်လုံးတူတူနဲ့မကျိုက်ဘူးအော်အခုကျမ်းမာတလောက်သူတို့နောက်မကျမ်းမာဘူးအရေးတွေရှိသေးတယ်လူမိုက်ဖြစ်သွားရင်အခုချမ်းသာတလောက်နောက်ရှင်းရေးတွေတပုံချင်းရှိသေးတယ်အခုဒုက္ခလေသမင်းညခံစားရညာရနောက်ဒုက္ခကြီးရမှန်းလို့မှမရအောင်ကြီးကျယ်တဲ့အတွက်အဲ့ဒါလည်းကြောက်စရာတော့ဒါကြောင့်ဒီဓမ္မတွေယနေ့ဘာလို့သိနေဆိုတဲ့ဥစ္စာဒီတရားမှာပဲပေါ်ပါပြီ။ဘာကျင့်ရမလဲ။မက္ခဗျမစရိယာကျင့်ကိုကျင့်ရမယ်ဒီဓမ္မတို့။ကျင့်မလား။မက္ခဗျမစရိယာအကျင့်ကိုမကျင့်ဘူးဆိုရင်ဟောဒီကိလေသာဘောလာမယ်။သနာဥပါဒံကကိလေသာဘော။ကံကကမ္မဘောလာမယ်။ကမ္မဘောလာလို့ရှိရင်ဥပါကဘောဆိုတဲ့ဇာတိဘောမျိုးစုံ။ဝိပါကဝတ်တယ်မလားပဲဘူးလားအဲဒီဝိပါကဝတ်ကပေါက်ပွားဝိပါကဝတ်ထဲမှာပဲကိလေသာဝတ်နောက်ထပ်မပေါက်ပွားပြီဘူးလို့ဆိုလို့ရတယ်ကိလေသာဝတ်ပြန်ပေါက်ပွားလိုက်ဦးမယ်ဆိုတာလည်းသိကြပါလားဒါဖြင့်ဘုန်းကြီးဓမ္မတွေ
đi đây này lâu mà phải đâu đi đây này lâu đó mà phải đâu số bì đi cả là mấy cái gì mà xử lý chuyện gì chuyện mà về tên nào mà xử lý sao chứ đi đi chơi chơi bao giờ vào mà bao nhiêu tiền đi đi khám mà bao nhiêu tiền phải như thế này mất đắt phải như thế mất đắt bên này đi này mà mất đắt này bùi xử lý chơi mà bao nhiêu tiền chơi chơi cũng vô đông mà chụp bông gái bé đôi gái chơi rồi đi chơi rồi mấy cái gì mà xử lý chuyện này chuyện này để luôn lấy máy bây giờ mới bảo má cái lúc ra vô lên nó cầm ra vào cầm máu vô cổ huyết bát ra vô cổ ô đồ thì gái này xem nhé vô đâu mà má vô bộ chú nè nè bạn yêu à bà lấy chứ rồi vô bộ chú đi đi cái là nè bạn yêu à bà lấy số nhà đó lẹ gái chơi ra là gái đi ôn ra chứ gái này chết mấy cái việc mà xử lý ai mà bà về này cũng âm nhạc cũng về mấy áo, áo bà mà, cha mà đi về nhà thì làm sao về nhà xí cả hà đi cái là vui bao giờ mà xíu đồ bà vui luôn, số giờ rồi chứ, chứ cái đó mà rồi, ô bố à chú rồi nè, mấy nhà phụ nhà nhà bà rồi chứ, mấy nhà phụ nhà nghe, hồi mấy cái việc mà xử lý ai chứ chứ mà bỏ mà, mà chứ nhà bỏ bả, cái đó anh tôi đâu nè về xu hà cả, lối nhà mang lối đi ông ấy xí mà bây giờ mà mua bà vú, có phải chưa? Lối chân mà lối đi không phải chỉ mấy cái đó mà dám mà làm không? Thế này à bây giờ này, thì vô cổ về cha cha na na, thì khi nào đi cổ mà, đâu có thể sợ đi cổ về, đâu có thể sợ chân này để lại bao cổ mà lối xin xin, mi ba yêu ya trong này su. Khăn đi lấy gì khi nào đi cổ chân mà lấy chân đó lấy, chân này để lại xin xin, rồi mi ba yêu ya trong này. Ô bà chú rô nè mẹ phụ yá bà lưu ý lưu tâm là đi đúc khá mà nhớ mẹ nè tâm. Yá bà mà nè. Ê ra mẹ yá ra sao lại được chuyện lê. Rô tâm nè rê sư anh ngô khá mẹ yá rê tiên phá. Ê đê kê lưu lưu chuyên nhìn nè. Tiên bia bia nè. Tâm nè sư lá lưu mẹ rê khá chá lưu chuyên thông giả mô tâm nè sư. Yá bà mà nè. Ê rê mẹ yá nè rê rê tê chá bí tê kà lạ nè rê tuệ. Ở đây này đây mà mấy cái việc mà xử lý chuyện ha, ý chỉ dùng chấp bá la, bá la chứ, bây giờ ha ý chỉ dùng mà đi, em mấy cái việc mà xử lý chuyện ha chuyện là chuyện, vô chút đại lên mà bé, vô đồng bào đi chút đại đi, nấy bằng bé số đại là vô đại số đó là bé, vô đồng bào chút đó là vô đại mà chưa phu là, em vô đại số đó nấy bằng bé số đại bây giờ là không đi ra biển, đi ra mà rồi đi vào sâu ra vào rồi sâu đó, à khu vực đấy ra tham ô ba, đi nào khu vực đấy ra tham ô ba mà là ra hà đi vào, khu vực đấy ra tham ô ba đi về, có phải chưa? À khu vực đấy ra tham ô ba đi nào khu vực đấy ra tham ô ba là ra đi, vô là ra về, khăn nhà là ra về, đi ra về là, ra biển đi ra mà rồi, như này. Mấy cái việc mà xử lý chuyện của yến gì họ lấy mấy lúc mình nghe cả về chuyện cái bà đấy, là cho mấy cái việc mà xử lý chuyện của chuyện bà má, cái gà đó má đủ, vô lại cho mấy người bạn này ra mà vô chỗ đó người bạn về luôn cái mày phải đủ, bây giờ là qua một cái, bây giờ bây giờ cho cái đó bên chuyện nhà rồi rồi, chuyện nhà mà cả phải nên nhiều luôn phải à. Chuyện gì ai xí đấy nhà cả phải nên nhiều luôn phải à luôn, mấy cô mày lâu lắm, lâu rồi cái này mà rồi, thì bây giờ với gia đình khai ra thì ta thay lại phải đó, cái đấy cái chụp bì đó chụp bì đó chết nè đấy, ở đây cái đó chụp ba giờ đó chụp ba giờ đó rồi đấy bố cái hà này là chụp được mất đi là mất đi bà bố, xí là mất xí đó bà bố xí luôn mà lúc xem này mà. Đã biết giờ phụ bố ai sao quên nhân ngã là mất lại cả bố vậy? Đã biết quên nhân năng yêu, nó ta là nhân là phát ra quên nhân là thật bố chứ? Đã biết là cái mà rồi mấy cái mà xử lý chuyện chuyện mà bên nhân yêu đúng xử lý chuyện xí lên mà quên nhân năng yêu kể ta là nhân là phát ra quên nhân là bên nhân yêu chứ? Ồ, đi ngắm yêu đủ đi ngắm yêu lâu lâu mà về đến đây hát qua lâu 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 chế công chứ? Những anh yêu cả, à cụ bây giờ đang ngồi dưới là cái phim, cụ đi cả mà là giờ cụ sửa đi ăn này để xin đi ăn thứ để xin sửa, bây giờ đi cả lúc hết giờ,
လွတ်ခဲ့ကြတဲ့ယခုပန္တမှာဝိညာဉ်ပေါ်တယ်မြင်သိပေါ်တယ်ကြားသိပေါ်တယ်ဆိုတော့ဝိညာဉ်ပဲဝိညာဉ်ပေါ်ရင်သူနဲ့ရှင်မရှင်မဖြစ်တဲ့စိတ်စီအသိဆိုတဲ့နာယုတ်တွေကပေါ်ဘူးလားနာယုတ်ပေါ်တယ်ဆိုတော့သက္ကာယရဏဆိုရက်သလယရဏတွေကမပေါ်ဘူးလားအဲသလယရဏပေါ်စကုသံပါဒကမပေါ်ဘူးလားဘာသာပြေဆရာဝေဒနာတွေကရောအဲဝေဒနာနောက်ကနေပြိတ္တကာလဗာလိုက်ကြရမယ်မက္ခဗြဟ္မစရိယရှင်းလဲရမယ်တဏှာမလိုက်နဲ့တပည့်ကြဒါကလူလိမ္မာမာဒီရှိက1 2 3 4 5ဒီ5ခုကိုကြိုက်ရရှုရဒီ5ခုရှုလိုက်ရင်လူလိမ္မာဖြစ်ပါတယ်ဒါရင်ရှုစရာပဲနှမျိုးတို့နှမျိုးရှိတယ်ဆိုတော့ဝိညာဉ်နာယုတ်တလနာဖသဝေဒနာသဘောကြဘယ်လိုပါလိမ့်များတပါးတရားပါလိမ့်ရှုစရာတရားသဘောကြရှုခံရမယ့်တရားတွေဆိုတာသိကြဗလားအဲနောက်ကမက္ကဗြဟ္မစရိယဆိုတာရှုညာတရားရှင်းပိုင်း၅ခုကအရှုခံတရားနောက်ကမဲ့ကငါးပါးကရှုညာတရားဆိုတော့ရှုညာတရားလို့သိချာမှတ်ထားတော့ဩတို့ပြိတိကံတို့လိုက်နေဖို့မလိုပါလားယခုမြင်တဲ့စိတ်ယခုပေါ်တဲ့ဝိညာဏပစ္စယနာမရူပံရေးရှိနာမရူပပစ္စယသလာနာဆိုတော့အခုပေါ်တဲ့သက္ခုတဖတ်တာသက္ခုရေးကြည့်ကြရအဲယခုပေါ်တဲ့သက္ခုရေးကြည့်ယခုပေါ်တဲ့ဖတ်တာကောယခုပေါ်တဲ့ဝေဒနာတွေကိုအဲ့ဒါကိုဗာနဲ့ကျင့်ကြရမယ်မက္ကဗြဟ္မစရိယနဲ့ကျင့်လိုက်တော့ဟိုလူမိုက်လို့ဝေဒနာပြည့်စရာတဏှာဥပါဒံကံငါရဲ့ဩဒါဖြင့်တဏှာနေရာမှာမက္ကဗြဟ္မစရိယလာယုံပါပဲဆိုတာပေါ်သွားတယ်ဒီနေ့တော့ဖြင့်မက္ကဗြဟ္မစရိယကျင့်ကိုကျင့်ကြပါစို့ကျင့်တဲ့အခါမှာကြရတော့ရှင်ဘယ်ပြစီကိုရှုမှပြေကြတာကျင့်ရမှာလဲတော့မေးတဲ့အခါကြရတော့မှဝိညာဏယုတ်တရားနာဖတ်တဝေဒနာသဘောကြဘယ်နှခုကျွတ်တော့ဒီရှုရမှာပါလေငါ့ခုနော်ဝိညာဏယုတ်တရားနာဖတ်တဝေဒနာသဘောကြကောင်းပြီဒါကမက္ကဗြဟ္မစရိယနဲ့ကျင့်လိုက်ရလို့ရှင်းရင်ဖြင့်ဒဂရမတို့ဒီအနာဂါအကြောင်းသုံးခုချုပ်၍အနာဂါကျိုးဟုပြည့်အဆက်ပြတ်တော်တယ်ဆိုတာသဘောကျပါပြီ။သဘောကျ။အဲ့တော့ဘုရားသခင်ကိုရမကြီးကခေါ်လိုက်တယ်ဗာလပဏိတသုတ်မှာဒါဒီဗာလပဏိတသုတ်ပါပဲနော်။ဘယ်ကွာအဲ့လူမိုက်လဲအဝိဇ္ဇသင်္ခါရကလာပြီးဝိညာဉ်အယုတ်တလနာဖသဝေဒနာဖြစ်တာပဲ။လူတွေမှာလည်းဒါလာတာပဲဘာသူတို့ဆိုတော့အိုးလူတွေမှာကမက္ကဗြဟ္မစရိယကျင့်ရှင်းတဲ့တွေ့အဝိဇ္ဇာနဲ့တဏှာချုပ်တယ်ကွာသဘောကျလားဘာချုပ်တယ်အဝိဇ္ဇာနဲ့တဏှာချုပ်တယ်ကွာလူမိုက်မှာတော့အဝိဇ္ဇာနဲ့တဏှာပြန်ပြီးဒီကလာပေါ်လာတယ်ကွာဒါကြောင့်ပရိစ္ဆေသမုပ္ပါဒ်ကပြန်စပြန်တယ်ဆက်ပြန်တယ်လို့ဆိုတာတော့ယုံကြည်ဘူးလားဒါဖြင့်မက္ကဗြဟ္မစရိယအလုဟာဘယ်လောက်ပါလိမ့်မလဲလို့ဒကာကျော်ဒကာသစ်တို့ဒကာအောင်တို့ကမေးလို့ရှိရင်အော်အဝိဇ္ဇာနဲ့တဏှာတတ်တဲ့လောက်ပါလားမှန်ပါဘူးရှင်းမလားမှန်ပါဘူးဘာတတ်တဲ့လောက်ပါလဲအဝိဇ္ဇာနဲ့တဏှာတတ်တဲ့အလုံးလို့ဆိုရက်စာသိချာမှတ်ပါမှန်ပါဘူးအဝိဇ္ဇာတဏှာဝိသေနဒွေမူလာနိဝိရိတပါဆိုတဲ့အတိုင်းအဝိဇ္ဇာတဏှာဒီဘဝဤရေသောမြေဆိုတာလူတိုင်းသိပြီးသားပါအဲ့ဒီရေသောမြေနှစ်ခုပြတ်တော့ဘဝဤရေသောမြေနှစ်ခုပြတ်သွားတော့ဘယ်ခန္ဓာဘယ်ဘဝပေါ်ဦးမလဲမပေါ်တော့ဘူးဆိုတော့သစ်ပင်ရေတောင်ကြီးပြတ်တဲ့သစ်ပင်မှာမရှင်နိုင်မလန်းနိုင်တယ်လို့ပေါ့ဗျာဘယ်နည်းနဲ့မှကြီးစရာထွားစရာခိုင်းစရာသီးပွင့်ပေါက်စရာဒီပင်မျိုးနောက်ထပ်ဆက်စရာရှိသေးရဲ့လားအဲ့ဒီမှာသူမသေးကြဘူးလားဒါဖြင့်ဓရမတို့မက္ကဗြဟ္မစရိယအကျင့်ကျင့်ခိုင်းတာဘာပါလိမ့်မလို့မဲတဲ့အခါကြရမှာအဝိဇ္ဇာနဲ့တဏှာအချုပ်ခိုင်းတာမတဘာမတဘာရေအရမမက္ကဗြဟ္မစရိယကျင့်ကျင့်တဲ့အတွက်အဝိဇ္ဇာနဲ့တဏှာချုပ်ကွအဝိဇ္ဇာနဲ့တဏှာချုပ်တော့ကိုဒုက္ခအစုကြီးကောအဝိဇ္ဇာနဲ့တဏှာမချုပ်လို့ရှိရင်ဖြင့်ကျုပ်တို့ဒီခန္ဓာကြီးပြန်ပေါ်တော့ဒီဘက်ကအဝိဇ္ဇာဒီဘက်ကသင်္ခါရထဲမှာတဏှာလည်းပါနေ
အဘုံညာဝိသင်္ကာရဆိုတာတဏှာပဲသိကြပါလားအဲ့တော့ဝိဇ္ဇာနဲ့တဏှာကျွတ်လွန်မိတာမချုပ်နိုင်သားလွန်မိတာကတော့လွန်မိတာမကျွတ်ခန္ဓာရပြီမဟုတ်လားနောက်ဘဝကဝိဇ္ဇာနဲ့တဏှာကြောင့်ကျွတ်မှယခုခန္ဓာဆိုတဲ့၅မျိုးပရိစ္ဆေသမုပ္ပါကိုပိုင်ရမထားသေးဘူးလားဝိညာဉ်၌သလနာဖတ်တာဝေဒနာတွေရမထားသေးဘူးလားအဲဒါနောက်ဘဝဝိဇ္ဇာအတိတ်ဘဝကဝိဇ္ဇာတဏှာတို့ကြောင့်ဆိုရင်လွယ်ပါဒါဖြင့်ဒီဘောအဝိဇ္ဇာတဏှာချုပ်လိုက်ရလို့ရှိရင်ဖြင့်ဒီဝိညာဉ်နာယုတ်တလနာဖသဝေဒနာဆိုတဲ့ဒုက္ခသစ္စာ၅ချက်လာပါဦးမလားဒါချက်ချက်စဉ်းစားပါအဲဝိညာဉ်နာယုတ်တလနာဖသဝေဒနာဒီ၅ခုပါသစ္စာပါလေဒုက္ခသစ္စာဘာသူကဖြစ်တဲ့တေကူဗျဖြစ်လိုက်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 ဆိုတော့ဝိပရိနာမလက္ခဏာဒုက္ခသစ္စာဆိုတော့ဖြစ်တဲ့ဒုက္ခသစ္စာ၅ချက်တွေကစတုမန်နေတိုင်းရမျိုးလုံးဘောက်ကလည်း၅ချက်ပေါ်လိုက်နာဘောက်ကအဲနှာခေါင်းဘောက်ကအာမနောဘောက်ကဒါတွေလည်းနေတော့စတုတစ်နေ့လုံးပါရင်လည်းနေတော့ဒုက္ခသစ္စာတွေလည်းနေတာပဲဒုက္ခသစ္စာစားလိုက်ဒုက္ခသစ္စာဆုံးလိုက်အဲမျိုးလုံးခေါင်းလိုက်ဒုက္ခသစ္စာစားဒုက္ခသစ္စာဆုံးအဲနားလေးထောင်လိုက်ရင်ကောအဲမနောလေးကကြံစီလိုက်ရင်ကောမနောဝိညာဉ်ဗျာမနောဝိမနောစတော့မနောဝိညာဉ်ကစပေါ်တယ်ဝိညာဏဖြစ်ပြန်နာမှုပါဆိုတော့သူနဲ့တွဲရသံယုတ်ဓမ္မနာယုတ်ကပေါ်တာနာမှုပါဖြစ်ချက်သလနာဆိုတော့မနောကဖတ်တာတွေမပေါ်ဘူးဖတ်တာဖြစ်ချက်ဝေဖတ်တာဖြစ်ချက်အဲသလနာဖြစ်ချက်ဖတ်တော့ဆိုတာတွေမလာဘူးဖတ်တာဖြစ်ချက်ဝေဒနာဟောဩဒါဘာသစ္စာတွေပါလဲဩဒါအတိတ်ကကြွတော့အဝိဇ္ဇာတဏှာကြီးဒဏ်ချက်ခံနေရတဲ့ဒုက္ခသစ္စာ။ယခုအနာဂတ်ဘဝယခုပြစ္ဆုတ်ဘဝဘဝမှာကဲအဝိဇ္ဇာနဲ့တဏှာတော့တို့ဒီမဂ္ဂပြမစရိယာကျင့်တဲ့သဗ္ဗတော့မယ်လို့ဆိုလိုက်လို့ရှိရင်အဝိဇ္ဇာနဲ့တဏှာချုပ်။ဒီဘက်ကအဝိဇ္ဇာတဏှာကြောင့်ဒီခန္ဓာဖြစ်။ဒီဘက်မှာအဝိဇ္ဇာတဏှာချုပ်အောင်မဂ္ဂပြမစရိယာကျင့်ကျင့်နိုင်မယ်တကကြွတကတက်တုတ်ကနော်။အဝိဇ္ဇာနဲ့တဏှာပဲနေ။ထုတ်လို့ရှိရင်ဒီဒုက္ခသစ္စာ၅ခုပဲနဲ့တော့ပေါ်ပါဦးမလားပေါ်ပါဘူး။အော်ဒါဖြင့်မဂ္ဂပြမစရိယာကျင့်ဟာဒုက္ခသစ္စာချုပ်တဲ့ကျင့်ပါလားလို့ဆိုတာပေါ်လာတယ်။အဝိဇ္ဇာနဲ့တဏှာချုပ်လို့ဒုက္ခသစ္စာချုပ်။အဝိဇ္ဇာနဲ့တဏှာချုပ်တဲ့အတွက်ဘယ်ဒုက္ခသစ္စာတော့လို့မေးလို့ရှိရင်ဖြင့်အနာဂတ်ဒုက္ခသစ္စာချုပ်ပါလိမ့်မယ်။ယခုပြစ္ဆုတ်ပံလာပြစ္ဆုတ်ပံမှာအကြောင်းညင်ရင်လာရတံဖြစ်တဲ့အနုတ္တိဖြစ်တဲ့အဝိဇ္ဇာနဲ့တဏှာဟာမက္ကပြမစရိယမချင့်မင်းလည်းချုပ်ကုန်ချုပ်။သဘောကျ။ဒါဖြင့်နေရာဓမ္မတွေကအလုံးမဝင်ရင်မရပါလား။အားလုံးနေရာဓမ္မတွေဘယ်လိုစဉ်းစားရမလဲဆိုတာပေါ်ရောပေါ့။အင်းဘယ်လိုစဉ်းစားကြမလဲ။အလုံးဆိုတဲ့မက္ကပြမစရိယချင်း။တောင်းမေးဒါဖြင့်ဧရမတို့ဒါအင်းဆရာဘုန်းကြီးကစာလူပြောနေတာလားအမြင်ဖြင့်အချင်းကိုခင်ဗျားတို့ညံဝထင်ပြီးတကလားဩဒီငါ့ကို၈ဘိုင်း၅ခုမှမရှိလို့ရှင်ဒီ၈ဘိုင်း၅ခုဒီဆိုခန္ဓာဒုက္ခသစ္စာကြီးကနောက်လာနေဦးမှာပဲအခုတောင်မှအတိတ်ကဝိဇ္ဇာတဏှာကြောင့်ဒီခန္ဓာ၅ပါးရှင်း၅ခုမလာဘူးလားအခုမဂ္ဂပြမစရိယာချင်းမချင်းအခုဝိဇ္ဇာနဲ့သင်္ခါရလာမလားမလာဘူးလားလာလို့ရှင်ဖြင့်အနာဂတ်မှာဝိညာဉ်နဲ့ဥဒ္ဒလနာဖသဝေဒနာတွေကိုအဲ့ဒီဒုက္ခသစ္စာတွေလာမှာမဟုတ်လားဒါဖြင့်တရားဓမ္မတို့ဝိညာဉ်နဲ့တဏှာကိုချိုးအောင်မဂ္ဂပြမစရိယာကျင့်ကျင့်ကြပါစို့ဒါပဲသုံးတဲ့ဆက်ကိုရေးကြည့်ပါဘလားဒါဖြင့်အားလုံးတရားဓမ္မတို့ဒီရေးဟာကအရင်ပြောခဲ့တဲ့ရေးကအကြောင်းကျွတ်လည်အောင်ပြောတဲ့ရေးဩဒီလိုမကျင့်ဒီလိုသွားလိမ့်မယ်လို့သိဖို့ရေးကျင့်နည်းမပါသေးပါဘူးယနေ့တော့ဖြင့်ဒကာဓမ္မတို့ကျင့်နည်းကိုသေချာမှတ်ရလိမ့်မယ်ကျင့်နည်းကိုဧကံမှတ်ရလိမ့်မယ်ဆိုတော့အကျင့်ပုဂ္ဂိုလ်သည်အဲနောက်ဘုရားယခုဘုရားဖြစ်တဲ့ရုပ်တရားကိုနာမရူပဆိုတော့နာယုတ်မပါဘူးလားအကျင့်ပုဂ္ဂိုလ်သည်ယခုဘုရားနာယုတ်ကိုယခုဘုရားနာမတော်ရုပ်ကိုတော့ကောင်းဖြင့်တွေ့သောပုဂ္ဂိုလ်ကဒုက္ခခံတွေ့တာပဲအကျင့်ပုဂ္ဂိုလ်ယုတ်တရားခံတွေ့ဒုက္ခအကျင့်ပုဂ္ဂိုလ်နံတရားခံတွေ့ဒုက္ခသဘောကျအဲဒါဖြင့်
Dukkha khen tuệ lo xin phiên. Thầy ra ma ru na yuk khen tuệ in dukkha khen tuệ ra bè lu. Thầy ra hô bì thị kà la thả rè tuệ. Dìm ya ma tà nì gà. Chào ma hò kè rè tìa tuệ ya. No? Lumai sura. Vậy sao? Lumai sura bà. Luga mai tà la. Vậy sao gà mai? Thầy bà chá. Lu lì ma sura. Luga lì ma ra la. Vốn dìm tìm nhà gà lì ma ra. ဒါတိဒါပါဒါတိဒါပါတကကျွတာနဲ့ရှိပါမှာလူမိုက်ဆိုတာတကယ်တော့မလားလူကမိုက်တာလားအဝိဇ္ဇာကမိုက်လူလိမ္မာဆိုတာဒီတကယ်တော့မလားလူကလိမ္မာတာလားဝန်းနေပညာကလိမ္မာတာဒါဖြင့်လူမိုက်တို့အဘေဝနာစဘာလနာဘောဗျာနော်လူမိုက်ကိုလူမိုက်ကိုခင်ဗျားတို့မမှီဝဲပါနဲ့ လူလိမ္မာတို့မှီဝဲတယ်လားကိုမှီဝဲပါနဲ့လူလိမ္မာတို့မှီဝဲတာကိုဒါဖြင့်အဝိဇ္ဇာရှိတဲ့ပုဂ္ဂိုလ်ကတော့ဟောဒီဝိညာဉ်နာယုတ်တလာနာဖတ်တာဝေဒနာတို့ကိုဝိညာဉ်ကိုလည်းငါးစိတ်ကိုသူဆိုတာဒါအဝိဇ္ဇာကမှီဝဲတာတပည့်ကြဘုရားမှီဝဲတာဒါဖြင့်အဝိဇ္ဇာကလူမိုင်းတပည့်ကြသူမှီဝဲတာကတရားဓမ္မတွေပြတဲ့စိတ်ကိုငါထင်ပြီးမှီဝဲလိုက် မိုက်လို့ဖြစ်သွားတယ်။လူမိုက်ပြောမှသာလေဘုရား။သိကြဗလား။ပါဏိတာရတာဒီလိုမဟုတ်ဘူးတဲ့။ဒီတန်းသမားဋ္ဌိဆိုတဲ့ပါဏိတာရတာကိုတဲ့။ဟောဝိညာဉ်စိတ်စိတ်ဖြစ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 ်ဒုက္ခသစ္စာလို့။သူကတော့ဒုက္ခသစ္စာလို့ပါဏိတာရတာမှီဝဲ။ပါဏိတာရဒုက္ခသစ္စာလို့မှီဝဲတယ်။လူမိုက်ကတော့ငါငေါ့စားလို့ရုံးကဓမ္မကိုမှီဝဲ။မကွာဘူးလား။ ကျေကျေစင်သာပါခင်ဗျားတို့မေ့ကြမလားလူမိုက်မှီဝဲတာကတော့ခန္ဓာ၅ပါးကိုငါငေါ့စားလို့အဝိဇ္ဇာကမှီဝဲတယ်ပညာကတော့ငါငေါ့စားမဟုတ်ဘူးဒုက္ခသစ္စာပဲလို့မှီဝဲတယ်အဲဒီလိုမှီဝဲတာမှန်လို့ရှိရင်အိတ္တမင်္ဂလာမုဒ္ဒမာပဲဥဒ္ဒမာမြတ်တော့မင်္ဂလာနိဗ္ဗာန်မင်္ဂလာဟူ၍အာဟာရပြည့်ပြီးယူ၍ဟောတော်မူ၏ဒါမင်္ဂလာအစ်ပဲနိဗ္ဗာန်တည်းရှိတယ်တဲ့မင်္ဂလာမရှိပါဘ
ဝိဇ္ဇာနဲ့မိဝဲနေလို့ရှိရင်ဖြင့်ယုံနာဓမ္မတွေငါပဲသူပဲလို့မိဝဲနေလို့ရှိရင်ဖြင့်အဝိဇ္ဇာကမိဝဲဒါဖြင့်အတေဝနာသဗ္ဗာရဏံမကြဘူးလားမမိဝဲကောင်းတာကိုဘာလုပ်လဲအဲအနိစ္စဒုက္ခအနတ္တကိုဒကာဓမ္မတို့ငါပဲသူပဲလို့အဝိဇ္ဇာကမိဝဲအနိစ္စဒုက္ခအနတ္တကိုငါပဲသူပဲလို့အဲဒါဖြင့်အတေဝနာသဗ္ဗာရဏံပဲပညာရတော့ဟိုတဲ့အနိစ္စဒုက္ခအနတ္တကိုအနိစ္စဒုက္ခအနတ္တလို့ပဲမှီဝဲပြီးတကလာနေတယ်။ပွားများနေတယ်၊သိက္ခာနေတယ်၊သဘောကျလား။ဒါပါဏိတနိစ္စသေဝနာမေး။ပါဏိတပြောလို့မှီဝဲတဲ့ကမှီဝဲနေတယ်။သဘောကျ။အဲ့တော့ဒါဘယ်လိုကြောင့်ဆရာဘုန်းကြီးကဟောရပါလိမ့်မလဲ။အဝိဇ္ဇာကမှီဝဲပုံကယုံနာနေကိုငါသူတပါးလို့မှီဝဲ။ပညာမှွေရယုံနာဓမ္မတွေကိုအနိစ္စဒုက္ခအနတ္တဒုက္ခသစ္စာလို့ပြီးဝဲရတဘောကြဒါဖြင့်အဲ့ဒီပါဠိလေးနဲ့ဘာလာတွေပြီးဝဲမှုနဲ့ဒကာကျွဲတို့ဒကာသစ်တို့ကမပြီးဝဲပဲနဲ့ပညာရှိတွေပြီးဝဲနည်းနဲ့ဒီ၅ပါးကိုပြီးဝဲကြပါဒါအလုံးအစပါပဲသဘောပါလားအလုံးအစသိကြကြပါလားအင်းဒါဖြင့်ဒကာဓမ္မတို့အော်ဘာလာဆိုရလဲပုဂ္ဂိုလ်တ attva ဘယ်ရှိရမလဲမိုက်တဲ့ဥစ္စာဒုက္ခေအညာဏံဆိုတာအဝိဇ္ဇာကမသိတာပါလားဝိဇ္ဇာမောဟပါပဲပဏိဒဆိုရလဲပညာရှိပညာရှိဆိုတော့ယုံနာဓမ္မကတော့ပညာလို့ပဲပုဒ်တာတိုးတာပဲသဘောကျအင်းပညာကနေထိုးသွင်းသိတာပါလားဆိုတာသဘောကျအဲ့ဒါကြောင့်ပရမဏေကနေဆရာလိုက်တဲ့ခါကျတော့ကိုအဝိဇ္ဇာဟာဘာလားပညာပဏိတာအဲ့တော့ပညာရှိမိဝဲနီးနဲ့ယုံနာကိုမိဝဲပါလူမိုက်မိဝဲနီးနဲ့ငါ့ကိုငါ့ဟာငါ့ဥစ္စာလို့မမိဝဲလိုက်ပါနဲ့ငါ့ကိုငါ့ဟာငါ့ဥစ္စာမဟုတ်တဲ့သဘောနဲ့မိဝဲလိုက်ပါပညာရှိမိဝဲနီးနဲ့ဆိုခဲ့တော့ပညာရှိမိဝဲလိုက်တော့ပညာဆိုတာဒီမဲ့ကငါးပါးတည်းကတမာဓိပေါ်လာတဲ့တမာဓိပေါ်လာတဲ့တွေ့အဝိဇ္ဇာလားဝိဇ္ဇာလားဝိဇ္ဇာဝိဇ္ဇာပြတ်သွားပြီနော်ဝိဇ္ဇာလာတဲ့ကဝိဇ္ဇာချုပ်ပြီ
တခါရှိရင်းကငါးခုကိုဒကာဓမ္မတွေသိတယ်တိုင်းနဲ့အဖြစ်ပြတ်တွေကိုရှုပြီးဒကာလာအောင်းနေစာတွေပါလားဒုက္ခတွေပါလားနတ်တွေပါလားဒုက္ခသစ္စာတွေပါလားလို့ပြိပံလေးပါးကြိုက်ရနေပွားတာပေါ့ဗျာသူကတော့ကြိုက်ရနေပွားလိုက်တဲ့ခါကျလို့ရှင်းရှင်းနဲ့မေကပြမစရိယာနဲ့ပွားလိုက်တဲ့ခါတဏှာကလာပြီအော်ဒါဖြင့်အဝိဇ္ဇာနဲ့တဏှာချုပ်တယ်ဆိုတာမေကပြမစရိယာလောက်ပါလား ဝိဇ္ဇာနဲ့တဏှာချုပ်တယ်ဆိုတာဘာပါလိမ့်မေကပြမစရိယာအကျင့်မေကပြမစရိယာအလုတ်ဆိုတာသိကြပါလားဒါဖြင့်တရားဓမ္မတို့ဒီမက္ကင်၅ပါးတဲ့တမာရိပိမက္ကင်ဝိဇ္ဇာပဲပေါ့လားသူလာရင်ဘယ်လိုချုပ်မလဲအင်းသူလည်းချုပ်နေတော့တဏှာဥပါဒံကံနောက်ကလာသေးတယ်အင်းတဏှာလည်းချုပ်ဒါဖြင့်အဝိဇ္ဇာလည်းချုပ်တဏှာလည်းချုပ်တော့ချောင်း ဒဂရမတော့နောက်ပိုင်းပြန်ကြည့်လိုက်အတိတ်ဘဝကအဝိဇ္ဇာတဏှာကြောင့်ယခုကျွတ်တော့ပြိဿသမုပ္ပါ၅ခုပေါ်တယ်အဝိဇ္ဇာတဏှာကြောင့်ပေါ်ဘူးလားမက္ကပြမစရိယာကျင့်လိုက်တော့ကိုမက္ကပြမစရိယာကျင့်နေမှာလဲဝိဇ္ဇာကပါနေသူကျင့်နေတဲ့အတွက်နောက်ကတဏှာရောလာသေးတယ်အဝိဇ္ဇာနဲ့တဏှာပါဖြစ်တယ်ချုပ်သွားလို့ရှိရင်ဒီ၅ပါးဆိုတဲ့ဝိညာဉ်နဲ့ယောက်သားလာနဲ့ဖတ်တာဝေဒနာဆို
ဒုက္ခသစ္စာချုပ်ပါပေါ်လားလို့ဆိုတာသူများပြောလားသိချာကြအခုအမြင်မဲလားသိချာကြအမြင်ဖြစ်လေတော့ကြောင့်ဩသက်ဆရာဘုန်းကြီးသွန်သင်ဆုံးမြဆုံးမပါပဲ့ပြင်နေတဲ့ဥစ္စာဒီဘာပါလိမ့်မလဲလို့တန်မြတ်မရှိနေဘူးအဝိဇ္ဇာနဲ့တဏှာကိုချုပ်တော့ကြောင့်ခန္ဓာငါးဒီဝိညာဉ်နိုင်ကလာနဲ့ဖတ်တာဝေဒနာပဲနဲ့လာသေးရဲ့အခုလာနေတာအခုကျွတ်ရွှေရရှိနေတာကဘယ်လိုပဲလို့ဒါတွေပေါ်နေတယ်ဆိုတာတော့သိဘူးလားအဲအတိတ်ဘဝကအတိတ်ဘဝကဝိဇ္ဇာနဲ့တဏှာလုပ်ပြီဒါကြောင့်အခုရှုရဒုက္ခသစ္စာကြီးမပြတ်တွေ့မနေဘူးလားဒါရင်ရှိပဲကြီးတော့ဒီကမက္ခဗျမစရိယာကျင့်ကျင့်လိုက်တော့မက္ခဗျမစရိယာတွေမှာကဝိဇ္ဇာပါတော့သူကျင့်နေတဲ့အခိုက်တိုင်းတဏှာကနောက်ဆက်လာသေးဒါပြန်ဝိဇ္ဇာနဲ့တဏှာချုပ်မချုပ်ထုတ်လို့ရှိရင်ဒီဝိညာဉ်နာယုတ်သလနာဖသဝေဒနာနောက်လာမဲ့တရားဘယ်လိုဆိုကြမလာတော့မလာတော့ဘာသစ္စာဒုက္ခသစ္စာမလာအောင်လို့လုပ်နေတယ်ဆိုတာသိကြပါလားဒါဖြင့်ဒုက္ခနိရောဓနိဗ္ဗာန်ဖြစ်ပါတယ်ခန္ဓာနိရောဓနိဗ္ဗာန်ကိုအဲဧဝမေတ္တကေဝလသဒုက္ခခန္ဓာသနိရောဓဟောဒီကိုဖြစ်ပါတယ်ဆိုတော့တရားကြားတရားသိတရားအောင်လုံလောက်ပြီကြာမလုံလောက်သေးဘူးလားတစ်ခေါက်ကလေးပြန်ပြောပြရရင်တရားဓမ္မတို့သိကြတဲ့သိကြအောင်ဟောတော့ယခုတရားဓမ္မတွေလက်ရှိခန္ဓာပါပဲဝိညာဉ်နာယုသလနာဖသဝေဒနာဆိုတာယခုတရားဓမ္မတွေခန္ဓာ၅ပါးရှိပါပဲမဆိုနိုင်ဘူးလားအဲဘယ်နဲ့ကြောင့်ဒါဒီခုခန္ဓာလည်းခန္ဓာကဖြစ်ပေါ်ပေါက်နေရပါလိမ့်မလဲမေးတော့ဘယ်နဲ့ဖြေကြမလို့ဘယ်တော့ဝိဇ္ဇာနဲ့တဏှာပါလိမ့်သိကြပြီတခါသိတခါအောင်သိကြမလားဒါဖြင့်အဲ့ဒီအတိတ်ကကျွတ်လှမ်းသတ်နေလေတော့ဖြစ်ဘူးအခုမက္ကဗျမစရိယာကျင့်လိုက်ရလို့ရှင်းဖြင့်တရားဓမ္မတို့ဝိဇ္ဇာလည်းလာပါဦးမလားတဏှာလည်းတဏှာလည်းမလာတော့ဒါဖြင့်ဩဝိဇ္ဇာတဏှာကြောင့်ဖြစ်တဲ့ဝิญญဉ္ဇာယုတ်သလနာဖသဝေဒနာအခုမဂ္ဂဗျမစရိယာကျင့်ကျင့်လိုက်တော့ဝိဇ္ဇာနဲ့တဏှာကချုပ်ချုပ်လိုက်တဲ့တွေ့ဒကာရမတို့သိတဲ့အတိုင်းဝิญญဉ္ဇာဝิญญဉ္ဇာယုတ်သလနာဖသဝေဒနာဆိုတဲ့ဒုက္ခသစ္စာအထယ်တရားကြီးပေါ်ပါဦးဩဘယ်နှကြောင့်မပေါ်ပါလိမ့်မလဲသေးကြကြသေးသေးကြကြမပါဒီဥစ္စာအမှန်လုံလောက်လို့ထပ်ပြောနေတယ်လုံလောက်တာဒီတဲ့လုံလောက်တာမရှိတော့ဘူးဒကာရမတို့အခုခန္ဓာဝิญဉ္ဇဉ်လားစိတ္တနာဝิญဉ္ဇဉ်ဆိုတဲ့စိတ်ကောမရှိဘူးလားနာယုတ်ဆိုတဲ့တရားတွေသက္ကုသောတာခန္ဓာဆိုတာကာယမနဆိုတဲ့သလယနာတွေကိုအင်းဟောအတွေ့တရားတွေ့ဆိုတဲ့ဖတ်တာဟောအပြင်ကောင်းတဲ့တရားချင်းဆိုတဲ့ဝေဘာနဲ့ဝေဒနာတွေကိုအဲဒကာသစ်တို့ဒကာကျွဲတို့ဒါတွေယခုဘယ်နဲ့ကြောင့်ခန္ဓာထဲမှာတရားတွေထပ်ပြန်တယ်လည်းဖြစ်လိုက်ပြက်လိုက်နေပါလိမ့်မလဲလို့သာမေးကြည့်
အဋ္ဌကအဝိဇ္ဇာသင်္ခါရမဆုံးနိုင်ဘူးလားကဲဒါဖြင့်အဋ္ဌကဝိဇ္ဇာသင်္ခါရကြောင့်ဖြစ်တဲ့အကျိုးကဖြင့်ကျွတ်တော့အခုကိုရှုလို့မကုန်နိုင်အောင်ဖြင့်ကုန်နိုင်လေရဲ့အဲအဋ္ဌကလည်းပေါ်ပြုစုပါမှာအကြောင်းရင်းရင်းလို့ပေါ်တဲ့နာယုတ်တွေကလည်းမဆုံးနိုင်လို့ပေါ်နေမရှိဘူးလားဗျာဒါဒါဖြင့်မက္ကဗျမစရိယာကျင့်ကျင့်ကြဆိုဝါဝိပဿနာရှုကြဆိုဆိုတော့ဝိပဿနာမဲ့ထဲမှာပဲပမာဒိဋ္ဌိဝိဇ္ဇာမပါဘူးလားအင်းသူနဲ့ရှိရင်ဗျာဝိဇ္ဇာကဘယ်နဲ့နေလဲတဏှာကတော့ဒကာရမတို့ဝိညာဏောက်ကနေပြီးစိတ်တို့ကမက္ကဗျမစရိယာကျင့်ကျင့်ဒါကဒီဝိညာဏ၃ပါးမက္ကဗျမစရိယာကျင့်ကျင့်လိုက်တဲ့ဝေဒနာပြစ်စရာတဏှာကိုလည်းမက္ကနဲ့ဆက်ဖြတ်ချလိုက်မဖြတ်ဘူးလားဒါဖြင့်မက္ကဗျမစရိယာကျင့်ဒီဘာကိုပတ်တဲ့ကျင့်ပါလိမ့်မလို့ထဲပါမတလုံးဝိဇ္ဇာလေဒီပြန်သူကဝိဇ္ဇာပါနေပြီဝိဇ္ဇာပါလေဝိဇ္ဇာကရောသေးနေဘူးလားအမရပါရာမဟုတ်သေးနေတာသဘောကျအဲ့တော့ဟိုမဂ္ဂင်၅ပါးထဲမှာသမာဓိရှိမဂ္ဂင်ဟာဝိဇ္ဇာလားဝိဇ္ဇာလားဝိဇ္ဇာဆိုတဲ့ကဝိဇ္ဇာကထုတ်ပြီဉာဏ်နဲ့ရှုနေတဲ့ခိုက်တာမှာတဏှာကလာနိုင်မလားသဘောကျအဲ့ဒီကဲဆိုဝိဇ္ဇာနဲ့တဏှာချုပ်တဲ့အလုပ်ပါတဲ့ဒကာရမတို့နောက်ခန္ဓာမလာတဲ့အလုပ်ထုတ်ပါရဲ့လားဆိုတော့လက်ရှိခန္ဓာထောက်ကြည့်လိုက်လက်ရှိခန္ဓာဘယ်လိုကြောင့်လာတော့ဝိဇ္ဇာလက်မဲ့ခန္ဓာဒီမလာအောင်လုပ်ခြင်းဘာလုပ်ရမလဲဝိဇ္ဇာနဲ့တဏှာချုပ်အောင်လုပ်ရဝိဇ္ဇာနဲ့တဏှာချုပ်အောင်ဒကာရမတွေပဲချင်းချင်းရလဲပြီလဲပြီခင်ဗျားတို့နေကြเนี่ยจะวิทยาเยเลยก็บาพี่เอมตันยี้จี้เลยဆိုတော့อธิบายครูมันไม่ยอมหมတ်ซ้ําပါလို့เลซ้าก็ပြောနေတယ်ครับเค้าเนี่ยတို့ဒီเตยาမျိုးဒီအဖြစ်မျိုးဒီလိုအကြောင်းပြုဆက်တဲ့ဟာမျိုးဒီလိုကုညာနဲ့မှာကိုအော်ဟုတ်တယ်ဒီတိုင်းလုံးมาရမယ်ဆိုတော့ဆုံးပြချက်ဒါကတည်းမကြဘူးမကြဘူးဘူးဒါကကြွယ်ရครับမင်းတို့ဖြေဖြေကောအဝိဇ္ဇာနဲ့တဏှာပါပြီးနိဗ္ဗာန်တော့ရောက်မှာပေါ့ဒါတော့ကြောက်ဘူးပါတဲ့သဘောကျဒီလိုမဟုတ်ပါဘူးတဲ့မဂ္ဂဗျမစရိယာကျင့်ကအခုသံယုတ်ပါဠိတော်ဟောလိုက်တာမဂ္ဂဗျမစရိယာကျင့်ကျင့်မှာကျင့်กว่าသိချာကျင့်လို့ရှင်အဝိဇ္ဇာနဲ့တဏှာချိုးရမယ်အဝိဇ္ဇာနဲ့တဏှာချိုးရလို့ရှင်ဖြင့်နောက်လာမဲ့ဝိညာဉ်နာယသလနာဖသဝေဒနာဘယ်ကလာလဲအဲ့ဒါပါသစ္စာတော့လာပါဦးမလားဒါပြန်တော့ဘုရားရှုเสียမှတ်เสียနဲ့ကျတော့ရှုနေကိုလို့သေးလားအမေလို့တော့တော့မြတ်နိဗ္ဗာန်ကိစ္စရပြီးလို့နိဗ္ဗာန်ရောက်နေတဲ့ဥစ္စာဘာရှုနေကြလို့တော့လို့သေးရဲ့အဲ့ဒီကြောင့်ဖို့တန်တဲ့တွေ့ဒီဃာရမလေးလွယ်လွယ်ကူကူနဲ့ဩတို့တရားနာလာတယ်လို့ဒီလိုမှတ်ပါနဲ့အလုံးကြီးယူလာတယ်တရားနာလာတယ်လို့ဒီလိုမြည်ပါနဲ့တရားနာတာတရားနာတဲ့ကုသိုလ်ပဲရသံတရားမပြတ်ပါဘူးတပည့်ကြသံတရားပြတ်တဲ့နေယူပြီးသံတရားပြတ်တဲ့မက္ခဗျမစရိယာလုံးလို့လို့ရှင်းဖြင့်သံတရားဒုက္ခပြတ်ပါလိမ့်မယ်သံတရားဆိုတာဘာရောလို့ခင်ဗျားတို့ဆက်လက်ပြီးမေးကြလို့ရှင်းဝိညာဉ်နာယသလနာဖတ်တဝေဒနာပေါ်တာသံတရားပဲနောက်သံတရားပဲမဟုတ်လားအခုကျတော့သံတရားထဲမှာနေရမနေရဝိညာဉ်မရှိဘူးလားနာယုတ်သလနာဘာသာဝေဒနာအခုဒီကဓမ္မတွေပဲထဲနေကြတယ်ဒီကု၅ဘာသံဃာတွေလက်နေတာပဲ၅ဘာသံဃာဘာသစ္စာလားအာတဏှာလုံးပါတွေလက်နေတော့အဲဒါအဝိဇ္ဇာနဲ့တဏှာကလှုပ်ထွက်လိုက်ဒီတကအဝိဇ္ဇာနဲ့တဏှာချုပ်တဲ့အလုပ်ကိုမလုပ်တော့ပါဘူးလို့ခင်ဗျားတို့ခိုင်းနဲ့ခပ်ပြေးပြေးနေကြမယ်သွားပြီဘုရုမနေပေမဲ့လို့မရှိဘူးလို့ဆုံးဖြတ်ချက်ချပါဘုရုနေပေမလို့မရှိတော့ဘူးဆိုတာသိချာမှတ်ပါအဲဒါကြောင့်မဂ္ဂဗျမစရိယာကျင့်ဆိုတာဒီအဝိဇ္ဇာတတ်တဲ့ကျင့်တဏှာတတ်တဲ့ကျင့်ဒါကြောင့်နောက်ခန္ဓာဒုက္ခသစ္စာပြတ်တယ်လို့ဖြစ်လေသောကြောင့်ခင်ဗျားတို့ဒုက္ခချုပ်တဲ့နေဒုက္ခချုပ်တာနိဗ္ဗာန်စစ်ဖဲဆိုတာသိချာမှတ်ပြီးဒီကလာမဂ္ဂဗျမစရိယာကျင့်မှတပါကိုယ်စားစရာအားထားစရာတကွယ်မှမရှိဘူးသူပဲရှိတော့တယ်ဆိုတာလေးသောအဆောင်နဲ့မှတ်ပါပါပါဒီပြင်ပြင်ဘာမှပြောစရာမရှိတော့ဘူးဒါပဲအာကိုရာစစ်ရှိတော့တယ်ဆိုတာပေါ်ပါလားဒါရင်ဒါပြင်မေဃဗြဟ္မစရိယာကျင့်အဖို့တံပုံ
ဘာဘောလားဘာတတ်တော်မြတ်သူကအဝိဇ္ဇာနဲ့တဏှာတတ်နော်အင်းကျွတ်တော့မတတ်ခဲလို့ဘာဘာသစ္စာကြီးရတယ်အင်းဒီကမတတ်ဘူးဆိုရင်ဘာရရအောင်ဩော်ဒါဖြင့်ဒီတိုင်းနေဒုက္ခသစ္စာရမှာဒီဝိရထားတာလည်းဘာသစ္စာလဲအင်းရိုးရတိုင်းနေလိုက်ဥမာဆိုရင်အင်းဒုက္ခသစ္စာဒီတောင်မိဟိုတောင်ပြောင်းလို့ရှိမှာပါပဲခေါင်းကတော့လွတ်ရမပါပါဘူးဘာကြလားအင်းလူပြေထောင်ပြီးလို့ရှင်ငရဲထောင်ပြောင်းရင်ပြောင်းနတ်ပြေထောင်ပြောင်းရင်ပြောင်းပြောင်းတော့ပြောင်းထောင်တော့ထောင်ပဲတယောပဝေအတုကရံဝိယတတ္ထပံကိုတယောပဝေဘုံသုံးပါးရှိဟူသောဘဝ၌ဝါဘဝတို့ကိုအတုကရံဝိယနှောင်ကြီးသုံးမှုကဲ့သို့ဝါထောင်ကြီးသုံးမှုကဲ့သို့တတ္ထပံမှတ်ရမဲကွာမှတ်ရတယ်ဦးလားဘုံရောက်ပြန်တော့ဟိုထောင်ကြတာပဲဒီဘုံရောက်ပြန်တော့အဲ့တော့ခင်ဗျားတို့အဝိဇ္ဇာနဲ့တရားမချုပ်ရင်ဘိုးအလုပ်ပါတော့လို့မင်းထောင်ပြောင်းလို့กว่าပါပါပါကျင်းမလားအဝိဇ္ဇာနဲ့တရားမချုပ်ရင်ဘိုးအလုပ်ပါပါလိမ့်ထောင်ပြောင်းလို့ဆိုတော့ထောင်ကျွဲ့လို့မပါဘူးပါသေးရဲ့လားတရားကျွဲ့ဘယ်လို့သိကြမ်းပါမချုပ်လို့လို့အဝိဇ္ဇာတရားဘယ်နဲ့ကြောင့်မချုပ်ပါရင်တရားသိတိုင်မကျင်းလို့ပဲကျွတ်တော့ခုဘယ်ထောင်ကပြောင်းလာတယ်မသိဘူးလူပြေထောင်ထဲရောက်နေတာမှန်တယ်တပည့်ကြဒီဘုရားမကျင်းမြန်မှုဆိုလို့ရှိရင်အင်းငရဲထောင်များပြောင်းမလားတိရိစ္ဆာန်ထောင်ပဲပြောင်းမလားမပြောတတ်ဘူးပြောင်းမှာတော့ထောင်တစ်ခုတော့သိကြတယ်ဘယ်သက်ကရသိကြပြီးသားပဲဘယ်နေရာလို့တော့မသိဘူးပြောင်းတော့ပြောင်းရလိမ့်မယ်တခါကျဘယ်နေရာပြောင်းရင်တော့ဘယ်နေရာမှမပြောင်းမြင်မှုဆိုလို့မပြီးသေးဘူးမဂ္ဂရမစရိယအလုပ်ကိုပိုင်ပိုင်လုံးမှထောင်မိန်ချမဲ့ဝိဇ္ဇာနဲ့တဏှာတွေကကျွတ်တော့ကိုပတ်လာလိုက်မှာပဲညမင်းထောင်ပဲထောင်ပြောင်းလိုက်ဆိုတဲ့မိန်အာဏာတွေကဝိဇ္ဇာနဲ့တဏှာကတခါရစာရေးပြီးဒီကလာကျွတ်တော့ကိုအိတ်ထက်ထက်နေမှာပဲသဘောကျကောင်းပြီဒါဖြင့်ဒကာရမတို့ဘာလုပ်ရမှာလဲကျင်းစရာရှိရှိမှာပဲလို့ရှိတယ်ဩဒါဖြင့်နေရာကျလိုက်တာကျင့်စရာ၅မျိုးရှိတယ်ဆိုတော့ဒါကြယ်ဘာကျင့်ရမှမသိဘူးဆိုတဲ့ပုဂ္ဂိုလ်ဟာဒီနေ့ရှင်းသွားတယ်ဘယ်ကျင့်ရမှာတော့မဲတော့ဝိညာဉ်ရှုခြင်းရှုနာယံရုပ်ကိုရောအဲသုဒ္ဓရကဏ္ဍဇီဝကဆိုတဲ့ရုပ်တွေရောမနဆိုတဲ့စိတ်ရောအဲသဗ္ဗန္နတွေရဲ့ကြိုက်တာရှုဖတ်တာတွေရောဝေဒနာ၃မျိုးကိုအဲကြိုက်တာရှုဒကာဓမ္မတို့ဒီ၅ခုတည်းကကြိုက်ရတစ်ခုခုရှုမက္ကဗျာမစရိယဖြစ်တာရှိတယ်။အော်တို့တကောတုံးကတော့ဘာရှုရမှမသိဘူးဆိုတော့ဒုပေါ်တဲ့စိတ်ကစရှုဆိုတော့ဝိညာဉ်ကစရှု။ဒုပေါ်တဲ့စိတ်ကစရှုပါဒကာဓမ္မတို့ခင်ဗျားတို့ဘယ်ကစရှု။ပေါ်တဲ့စိတ်ကစရှုနော်အဲပေါ်တဲ့စိတ်ဆိုတော့ဘာပါလိမ့်မလို့လို့မေးတော့ဖះရှင်မှာထိုင်လိုက်တာဗျာထိုင်လိုက်တဲ့အခါကျတော့ဘာမှမရှိခင်ကလေးကအသက်ကလေးရှူခြင်းတဲ့စိတ်ကလေးပေါ်လာတယ်အဲစိုက်ခြင်းတဲ့စိတ်ကလေးအဲဒီပေါ်တဲ့စိတ်ကလေးဖြစ်တဲ့ရှူဘာလို့လဲဝိညာဉ်ကစရကိုဗျာဝိညာဉ်ကစရတာတကယ်တည်းမကြိုက်ဘူးလားအဲ့ဒါကဘာဥပဒနာတော့မေးတော့ဟိုစိတ်ဓာတ်ဥပဒနာဥပဒနာလေသဘောကျဘာဥပဒနာပါလိမ့်ကျမ်းမလားအင်းဒါကစရှူပြီးဒီကရနေတာပေါ့ဟာဒါတပည့်တော်ကဗျာအမိနေရတဲ့ဖရာဆိုလို့ရှိရင်ဒကာရမတို့ရုပ်ကိုရှုခြင်းရှုဆိုတော့နာမရူပလို့မလားဘူးလေအဲရုပ်ရှုတော့ရုပ်ကလည်းဒကာရမတွေပြီးတဲ့အချိန်လှုပ်လိုက်အင်းငြိမ်လိုက်လှုပ်လိုက်ငြိမ်လိုက်ပူလိုက်အေးလိုက်ဟုတ်လားမရှိဘူးလားအဲ့ဒါတွေလည်းအင်းတစ်ခုဖြစ်ပြီးတစ်ခုပြတ်တာပဲဖြစ်ပြီးပြတ်တာပဲဖြစ်ပြီးပြတ်တာပဲလို့ညာနေရှိနေမရဘူးလားကဲအင်းဒီတော့နေပြီဒီကလာတရားတော်မတို့ရှုကြံလို့ရှိရင်ဘွာလေးမှတ်တရားလေးမှမှတ်ပြီးပြတ်တာပဲမှတ်ပြီးပြတ်တာပဲဆိုတာနာရှုပြန်တာပဲတကယ်မျိုးလုံးရောနာရောနှာခေါင်းရောရှုမယ်ဆိုတော့သာလနာရှုတာပဲဘာသာရှုကြံလဲရှုပေါ့ဗျာအဲဝေဒနာရှုကြံလဲရှေးတိုင်းနဲ့ကဒုက္ခဒုက္ခဥပ္ပခါပေါ်ပြီဘူးလားအင်းကောင်းတာလေခန္ဓာကိုယ်ထဲမှာကောင်းလိုက်တာဆိုတဲ့စိတ်ကလေးပေါ်လာရင်လည်းဒုက္ခဝင်အဲမကောင်းပါဘူးဆိုတဲ့စိတ်ကလေးပေါ်လာအသိအသိမှာပဲဆိုတဲ့သဘောလေးပေါ်လာအဲဝေဒနာတွေပေါ်လာလို့ရှိရင်လည်းဒကာဓမ္မဝေဒနာ၃မျိုးကိုအောင်ဖြစ်ပြီးပြည့်တဲ့ဓမ္မပဲဖြစ်ပြီးပြည့်တဲ့ဓမ္မပဲလို့ရှုပေးပါရှုပေးလိုက်တော့
อ๋อดิชุติยังงาမျိုးတွေကကြိုက်တာရှုလို့ဆရာဘုန်းကြီးကဟောတာကြိုက်တာဘုရုခန္ဓာတော့လို့မေးတော့မှာအိုးတရားဓမ္မရှုတော့ပုဂ္ဂိုလ်ရှင်ဘိုင်းကခန္ဓာဘယ်နဲ့ဆိုကြရှင်ဘိုင်းကခန္ဓာဆိုရှင်ဘိုင်းကပရိစ္ဆေသမုပ္ပါပဲဆိုပရိစ္ဆေသမုပ္ပါနဲ့ခန္ဓာနဲ့တခြားစီမြည်လိုက်ပါနဲ့ပရိစ္ဆေသမုပ္ပါဒီဘယ်နဲ့ခန္ဓာခန္ဓာဒီဘယ်နဲ့ ဒုက္ခသစ္စာဒီပဲနဲ့ပရိစ္ဆေသမုပ္ပါအတူတူပဲဒါကြောင့်ခင်ဗျားတို့ကအဲတချို့ကမင်းအခန္ဓာကနားလေအာရဏနားမလဲသူမင်းလို့လုံးမနေနဲ့အဖို့လေမင်းကသစ္စာနားမလဲသူအဲ့ဒါလုံးလိုက်လုံးမနေနဲ့အဖို့လေဒီခန္ဓာကြီးဒီဒီဃာရမရူပသနာညာနဲ့ရှိဒါပေါင်းလိုက်လို့ရှိရင်ဖြင့်ခန္ဓာ၅ပါးပေါ့မဖြစ်ဘူးအာရဏဖြစ်မှာပေါ့အဲဒါတစ္ဆေဖြစ်ပါတော့ ဒီရှင်ဘင်္ဂဟာသစ္စာဖွဲ့လိုက်တော့ကိုဒုက္ခသစ္စာတွေဖြစ်ဖြစ်စီပဲဗာသစ္စာဖွဲ့အဲဒါကကိုယ်ပိုင်သစ္စာကိုစားရင်ဖွဲ့တဲ့သစ္စာကသူ့ဟာသူ၄ပါးရင်းနေတာသဘောကျကိုယ့်ဟာကိုသစ္စာကိုသိရမယ်သစ္စာဆိုတာဓမ္မတို့ဖြစ်လိုက်ပြလိုက်နေတာဒုက္ခသစ္စာဖြစ်လိုက်ပြလိုက်နေတာအင်းဖြစ်ပြမှုကိုဖြစ်မှုပြမှုကဓမ္မတွေဝယ်နေနေမှာမလွန်နိုင်တော့ ဖြစ်တယ်ဖြစ်တယ်ဆိုတော့ဇာတိကရမရဏတွေပဲစားဝါပလိုက်လို့ဂုံသွားလို့ခန္ဓာသဘောကျလားအာယရဏရဲသူတို့ကိုရှုရင်ရှုမရှုရင်သဏ္ဍာန်ဥပါဒံစီသွားမယ်အဲ့ဒီလိုချက်သွားမှာဆိုတော့သူတို့ဟာအာယရဏတွေကွာသူရှုရင်ရှုမရှုရင်ဒီဘက်သဏ္ဍာန်ဥပါဒံမလာပဲဘူးလားအဲ့သဏ္ဍာန်ဥပါဒံကတော့သံဃာမချက်ပဲအဲ့ချက်တော့ကြောင့်အာယရဏကွာရှုသဘောကျလားဒီလိုညာနဲ့မှရှင်းတယ်လို့ရှင်း ဖွဲ့ဖို့မလိုတော့ပါဘူးဒါတွေကဓာတ်တွေမှာဟုတ်ပါရဲ့လားလို့မေးလိုက်တဲ့အခါကျတော့ဖတ်တာကလည်းသူ့ဟာသူတွေ့ထီပြီးသူ့ဟာသူချုပ်တာဝေဒနာသူ့ဟာသူအကြောင်းအားဖြင့်ခံစားခံစားပြီးချုပ်တော့သူသဘောသူဆောင်တာပဲရှိသူသဘောသူဆောင်တော့ဘာခေါ်ကြလဲဒါလို့ခေါ်လိုက်တာပေါ့ရှင်းမလားသူသဘောသူဆောင်တော့အဲဒီဘက်မှာမချက်မဲ့ဥစ္စာမချက်ရလို့ပေါ့ဗျာချက်ရရင်သူအာရဏခေါ်ပါ ဒါပြန်ဒကာဓမ္မတို့ခန္ဓာအာရဏဓာတ်ဆိုတာအတူတူပဲဒီရှင်း၅ပါးကိုဆိုဒီမှာဝိညာဉ်အဲဒီ၅ပါးကိုယူဆိုတော့ရှင်ဗျာတပည့်တော်များလားလာပါတယ်ဗျာဒကာဓမ္မတွေလျှောက်ရှင်လျှောက်၅ခုတောင်ဆိုတော့မနေဘူးအမှန်တော့မရဘူးလားများတယ်လို့ဒကာဓမ္မတွေကယူလိမ့်မယ်နော် အဲ့တော့ဘုန်းကြီးကရှင်းပြမဲ့ပြောပါတယ်ဒကာဓမ္မတို့ခမည်းတော်ကတော့များတဲ့ရှင်ကတော့ညာနဲ့ရှုကြည့်ဦးညာနဲ့ရှုကြည့်တော့ဒီဘက်ကစိတ်ကလေးကြည့်လိုက်ပြန်တယ်လို့စိတ်မဟုတ်ဘူးဖြစ်ပြပဲတွေ့တယ်နာန်ကြည့်လိုက်ပြန်တော့နာန်တွေ့သလားဖြစ်ပြတွေ့တယ်ဝေဒနာကြည့်လိုက်ပြန်တော့ဝေဒနာတွေ့သလားဖြစ်ပြတွေ့တယ်အဲဒါပြန်ဒကာဓမ္မတို့ဖြစ်ပြတလုံးလေးရှုဆိုမြန်များများနေဦးမှာလား
ဟောသင်္ခါရကဖြစ်တယ်အနိစ္စကဖြစ်တယ်ဒါပဲရှိတယ်ဆိုတော့ဒကာရမတို့ရှုကောင်းတာပြလို့သာငါရှုရမှာကဖြစ်ပြဲရှုကောင်းတာကတော့ဖြစ်ဝိညာဉ်နာသာဒနာဖသဝေဒနာပဲရှုရမှာကတော့ဘယ်လိုပါလိမ့်ဒါဖြင့်ဖြစ်ပြဲရှုလို့ရှိရင်ဖြင့်ခြေဘင်းကဒကာရမတွေဘာပဲရှုရှုဝေဒနာကြိုက်တယ်လို့ဝေဒနာရှုစိတ်ကြိုက်တယ်လို့စိတ်ရှုကြိုက်တာရှုတွေ့တော့ဘာတွေ့မှာလဲ။အဲတွေ့တော့ဖြင့်ဖြစ်တာနဲ့ပြက်တာပဲတွေ့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ဒါလေးကိုဒီမက္ကဗျမစိတ်ရံနဲ့တွေ့အောင်လုပ်နေ။တွေ့အောင်လုပ်နေတော့သူကဖြစ်ပြသူကမဲ့ရှိကအဲသူကမဲ့ဆိုတော့နောက်ကတဏှာဥပါဒံကံတွေကလာသေးလား။မလာတော့တဏှာမလာတော့တဏှာသိဖြစ်ပြမြင်တော့အဝိဇ္ဇာကသိဖြစ်ပြမြင်တော့သဘောကျအဲနောက်တန်တဲ့တက်တာကတဏှာသေးလို့ဆိုတော့ဩမက္ကဗျမစရိယအကျင့်ဟာဝိဇ္ဇာနဲ့တဏှာချုပ်တဏှာချုပ်တော့ဒီရှေးဘင်းက၅ပါးဒီဒီဘက်ဆက်အောင်မလားမဆက်တော့ဩဒီလိုရှုနေတဲ့အတွက်ခန္ဓာသတ်သိမ့်တယ်အာရဏအင်းဓာဒုက္ခသစ္စာရောတရားဓမ္မတွေဒါဖြင့်ဒီချင်းပြမသိမ့်မှာပါလားဆိုတာသဘောကျဒါဖြင့်ဒီ၅ပါးရှင်းရင်း၅ပါးကိုဖြစ်ဖြစ်ရှိရလိမ့်။နောက်ကဘာဖြစ်ရမလဲ။ဒါရင်ဖြစ်ပြဲမဲနောက်ကတဏှာဥပါဒံကဘာဖြစ်တယ်။ချုပ်တယ်။
တဏှာဥပါဒံချုပ်တယ်ဆိုတော့အဝိဇ္ဇာနဲ့တဏှာအဝိဇ္ဇာကဟောဒီ၅ပါးအောက်မှာချုပ်တယ်တဏှာကအချက်ဖြတ်လိုက်တဲ့အတွက်တဏှာကမလာဘူးသဘောကျအဲ့တော့ဒီဝေဒနာလေးရှုလိုက်တာပေါ့ဒကာရမတို့ရှုလိုက်တော့ဝေဒနာနိရောဓတဏှာနိရောဓဖြစ်ပါဝေဒနာနိရောဓဘယ်နဲ့ကြောင့်တဏှာနိရောဓဖြစ်တယ်ဝေဒနာကလည်းဖြစ်ပြဖြစ်ပြီးပြသွားတာနိရောဓဖြစ်တယ်တဏှာကလည်းဒကာရမတို့လာခြင်းမရဘဲနဲ့နိရောဓဖြစ်ရသဘောကျအဲဘယ်နဲ့ကြောင့်နိရောဓဖြစ်ပါလဲလို့ဆိုတော့ဝိညာဉ်ကဖြတ်ရှားလိုက်လို့ဘယ်လိုဆိုကြဝိညာဉ်ကဖြတ်ရှားလိုက်တော့ဝိညာဉ်ဒီဒကာရမတို့အဝိညာဉ်ကိုလည်းဖြတ်တယ်တဏှာကိုလည်းလာဖို့မပြေဘူးအဝိဇ္ဇာမှာဘယ်နှကိစ္စရှိလို့နှကိစ္စရှိဒါအဝိဇ္ဇာဒီအဝိဇ္ဇာဆိုတဲ့တရားဒီအဝိဇ္ဇာကိုလည်းဒကာရမတို့ချက်တော့တဏှာကိုရောတဏှာကလည်းလာဖို့မပြေဘူးဆိုတော့ခေါင်းကအဝိဇ္ဇာတဏှာချုပ်တော့ဒီပရိစ္ဆေသဘောက၅ခုကိုကိုချုပ်စေငြိမ့်စေမငြိမ့်နိုင်ဘူးလားဒါပြန်ပရိစ္ဆေသဘောကငြိမ့်တာဒီဧဝမေတ္တကေဝရတ္တဒုက္ခခန္ဓာသညောရောဟောတိပရိစ္ဆေသဘောကငြိမ့်တာကိုညောရောဟောတိလို့ဆိုသောကြောင့်နိဗ္ဗာန်ပဲရှင်းမလားသဘောပါပြီနော်ကဲဒီနေ့ဒီရင်တော့ပါဦး